စကောင်းစီရဲ့အတူရောင်ရွေးကောက်ပွဲမှာပါတီမှတ်ပုံမတင်ပဲရွေးကောက်ပွဲကိုအတိအမှတ်မပြုကြတဲ့နိုင်ငံရေးပါတီတွေကိုလေးစားဂုဏ်ပြုတယ်လို့အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီယာယီတမဒဒူဝါလရှိလာကမတ်လ၂၈ရက်နေ့ကအန်ယူဂျီရဲ့စစ်နှစ်ကြိမ်မြောက်အစည်းအဝေးမှာပြောဆိုလိုက်ပါတယ် အခုဆိုရင်စစ်ကောင်းဆောင်ဟာသူရဲ့လက်ဝေခံလက်နက်ကန်အဖွဲ့ကိုလည်းကောင်းကောင်းမထိန်းနိုင်တော့တဲ့အပြင်လက်တွေ့မှာလည်းအန်ယူဂျီအစိုးရနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကနေမြေစိုးမိုးထားနိုင်မှုကိုထိန်းလန့်ကြောင်းရွံ့စိုးရိမ်နေတယ်လို့ဒူဝါလရှိလာကပြောပါတယ်စစ်ကောင်းစီလက်အောက်ခံပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကတော့နိုင်ငံရေးပါတီအဖြစ်မှတ်ပုံမတင်တဲ့ NDRDP နဲ့အတူပါတီပေါင်း40ကိုနိုင်ငံရေးပါတီအဖြစ်ကနေဖြတ်သိမ်းတယ်လို့မတ်လ၂၈ရက်နေ့မှာထုတ်ပြန်လိုက်ပါတယ်။ပြည်သူ့စံနှုန်းနဲ့အညီရွေးကောက်ခံကိုယ်စားလှယ်အများစုပါဝင်တဲ့ပြည်ထောင်စုလွှတ်တော်ကိုယ်စားပြုကော်မတီ CRPH ကစစ်ကောင်စီနဲ့စစ်ကောင်စီလက်အောက်ခံရွေးကောက်ပွဲကော်မရှင်ကိုတရားမဝင်ကြောင်းကြေညာထားပြီးဖြစ်တဲ့အတွက်နိုင်ငံရေးပါတီတွေကိုဖြတ်သိမ်းကြောင်းကြေညာချက်ဟာတရ